ဘာမှအောင်ဖြူဘာမှအောင်ကျမတို့နဲ့ပျော်ပါဖို့အတွက်ရောက်ရရတာကြွလာဘာမှအောင်ဖြူရောက်ပြီဆိုကျမတို့ခုံပြပါမအောင်ပြူရောက်လာပြီထင်တယ်နော် ဘာမှအောင်ဘူးမှန်ကြည့်ကြည့်ပါဦး